လက်နက်ကန်အဖွဲ့တစ်ခုဖြစ်တဲ့ဒီမိုကရေစီအချို့ပြုတ်ကင်းတပ်မတော်ရဲ့စီယူစီချုပ်ဗကြုတ်ကြီးစိုးမိုရှိဟာပြီးခဲ့တဲ့ဇူလ21ရက်နေ့ကရန်ကုန်မြို့မင်္ဂလာတုံးစစ်ဆေးရုံးမှာပဲကိုဗစ် -19 ရောဂါနဲ့ကွယ်လွန်သွားခဲ့ပါတယ်စိုးမိုရှိကွယ်လွန်ချိန်မှာအသက်53နှစ်ရှိပြီးတော့သူ့ရဲ့အယုပြာကိုလည်းသူ့ရဲ့ဇာတိထီဟူတန်ရွာမှာဘာသာရေးထုံးတိုင်းစင်လာအရာပြုလုပ်သွားမယ်လို့လဲဒီဂီဘီအဖွဲ့ရဲ့ဒူရီယာစီယူစီချုပ်စောစတီကဇူလ22ရက်နေ့မှာကရင်သတင်းဌာနကိုပြောဆိုပါတယ်အဲ့တော့သူကဟိုမှာ KNU ကိုသူချမ်းချင်ပြီးတော့ဗလာဟိုမှာဒီခေတ်ထဲကိုဝင်တော့မဟုတ်ဘူး။သူကဟိုမှာဒီခေတ်ကဖမ်းပြီးတော့သူ့ကိုဗလာဟိုသူကလုံးလုံးကိုအဲ့ဒါသူ့ကိုပေါ်ပြီးတော့သူကဒီခေတ်ကိုဝင်တော့ဝင်ပြီးတော့အဲဗလာဘူချိုးဆလာဘွေစီကတော့သူ့ကိုတောင်းပန်ပြအားပေးတယ်လေ။သူကနေတဲ့နောက်သူကသူဘာပဲလုပ်လို့ပြည်သူတွေနေနာသိခိုင်းတာတော့ခုမှလည်းမရှိဘူးပြီးတော့အကုန်လုံးကသူကအဖွဲ့ဒီတိုင်းမှာသူကညင်းညို့တယ်လို့ပြောမှလည်းသက်ဆိုင်ရေးခဲ့ရတော့ကောင်းပါတယ်အဲ့ဒီပြည်သူတွေကအရန်သူစိုးရင်လားဘာစက်ပွဲဖြစ်ပြည်သူတွေတော့ပတ်ပြီးမှလည်းသူကြောက်တယ်အဲ့လိုမျိုးဒီအဲ့ဒါတွေသူရဲ့စိတ်တော်ဆောင်မှလည်းဒီစက်ကောင်စီကိုအမမရှိသူကသူဆောက်ခံတော့မဟုတ်ဘူးဒါပေမဲ့မဖြစ်မနေသူကလူမှုရေးအရသူကလိုက်ရောက်ဝင်ခဲ့ရတာအဲ့လိုမျိုးစက်ပွဲဖြစ်လိုက်ရင်များပြည့်ရပြည်သူတွေတော့ခါရောက်မှသူကအဲ့ဒါစိုးရင်စီဦးစီချုပ်ဗိုလ်ချုပ်စိုးမိုရှိဟာရခိုင်ကမခင် KNU ကင်းမျိုးသားအစည်းအရုံးတမဟာ6တိုင်း16မှာတပ်ခွဲမှုအဆင့်ရာထူးနဲ့တာဝန်ထမ်းဆောင်ခဲ့ပါသေးတယ်။ငငယ်ရရှိဖို့သူဟာအစဉ်တစိုက်ပါဝင်ဆောင်ရွက်ခဲ့တယ်လို့ပြောဆိုပါတယ်။ဒီငင်းချင်းလုပ်ငန်းစဉ်မှာဗိုလ်ချုပ်ကြီးကိုတိုင်ကဒီ KB ဦးစီဦးဆောင်ပြီးတော့ဒီတဆိုင်မတ်မတ်ဟိုဟာပေါ့နော်အစအနေဆုံးပါဝင်ဒါကိုကျွန်တော်တို့ဘက်ကလည်းအတိမပြုတ်တယ်လာမယ့်အနာဂတ်မှာလည်းဒီကြံရှိတဲ့ဒီ KB ကောင်းဆောင်တွေကနေပြီးတော့ဒီဗိုလ်ချုပ်ကြီးချမှတ်တဲ့ငင်းချင်းလမ်းစဉ်အတိုင်းပဲဆက်လက်ဟိုဟာပေါ့လိုက်နာဆောင်ရွက်သွားလိမ့်မယ်လို့ကျွန်တော်တို့ဘက်ကတော့ဟိုမျှော်လင့်တာပေါ့နော်ယုံကြည်ပါတယ်လို့ပဲကျွန်တော်ပြောချင်ပါတယ်လာမယ့်အနာဂတ်မှာကျွန်တော်တို့ပြည်ထောင်စုထဲမှာကျွန်တော်ပြည်နယ်ထဲမှာကျွန်တော်နိုင်ငံထဲမှာနေရာလိုချင်တဲ့နေရာယူချင်တဲ့ဆိုရင်ကျွန်တော်တို့ကားငယ်သူမိငယ်များလက်ရှိကျွန်တော်လုံနိုင်ကန်နိုင်တဲ့အကျွဲမှာကျွန်တော်တို့နိုင်ငံရေးလက်လာဖို့စာပေလေးလာဖို့နဲ့ကျွန်တော်သားသမီးများကိုလည်းပညာရေးဆက်ပြီးတော့သင်ကြားဖို့တိုက်တွန်းပေးပါလို့လည်းပြောကြားလိုပါတယ်1994ခုနှစ်နောက်ပိုင်းမှာမိခင် KNU အဖွဲ့အစည်းကနေတိုးတက်သောကင်းဗုဒ္ဓဘာသာတမတော်ဒဂီဘီအဖြစ်ခွဲထွက်လာတဲ့နောက်ပိုင်းမှာကရင်တွင်အချင်းချင်းပဋိပက္ခတွေပြန်လည်တင်းမြလာစေဖို့2003ခုနှစ် AB 30ရက်နေ့မှာမွန်ပြည်နယ်ရင်းမြို့နယ်ရွာကလေးရွာမှာတွေ့ဆုံညှိနှိုင်းဖို့တွားရင်အဲ့ဒီအချိန်တုန်းက KNU တပ်ရင်း16တပ်ခွဲမှုစိုးမှုရှိအပါအဝင်မြို့နယ် KNU ခေါင်းဆောင်တွေဟာဒဂီဘီအဖွဲ့ကနေမြန်ကြီးကိုအထူးဒေသဘက်ကိုဖမ်းဆီးခေါ်ဆောင်ခံခဲ့ရပါတယ်ဗိုလ်ချုပ်ကြီးစိုးမှုရှိဦးဆောင်တဲ့ဒီမိုကရေစီအချို့ပြုတ်ကင်းတပ်မတော်ဟာဆိုရင်တနင်္ဂနွေလိုပြစ်ခတ်တိုက်ခိုက်မှုရစေးရေးသဘောတူစာချုပ် NCA လက်မှတ်ထိုးထားတဲ့အဖွဲ့အစည်းတစ်ခုလည်းဖြစ်ပါတယ်။လက်ရှိမှာတော့ဒူရီယာစီယူစီချုပ်စောစတီကစီယူစီချုပ်ရထူးယာယီတာဝန်ယူထားတယ်လို့လည်း၎င်းတို့အဖွဲ့တွေထံကနေသိရပါတယ်။